ဆုတ်လေးပြွန်ယောဂခံစားနေရတဲ့ယောဂတဲ့တဦးကိုငွေကျပ်380လှူဒန်းပေးခဲ့တဲ့ကိုမင်းမင်းကဲပရိသတ်ကြီးတို့ရေပရာဟိတနဲ့ပတ်သက်လာရင်အမြဲတမ်းလိုရှေ့ဆုံးကနေနေပြီးနိုင်တဲ့ဝင်တဲ့နိုင်တယ်လို့ကူညီဆောင်မပေးနေခဲ့သူကတော့ကိုမင်းမင်းပဲဖြစ်ပါတယ်ကိုမင်းမင်းဆိုတာကတော့ဟိန္ဒူဘာသာဝင်တယောက်ဖြစ်ပေမဲ့လည်းသူ့ရဲ့မွန်မြတ်လုံးတဲ့စိတ်ဓာတ်ဟာဗုဒ္ဓဘာသာဝင်တွေထဲမှာတောင်အောချစရာဖြစ်နေခဲ့ပါတယ်ကိုမင်းမင်းကတချို့သောလူတွေလို brand တွေဝတ်ပြီးမကြွယ်ပြနိုင်သလိုသူကိုယ်တိုင်ကလည်းငွေကြေးအင်အားနိုင်တယ်လို့မလှူဒန်းပေးနိုင်တာမို့လို့သူ့မှာရှိတဲ့လူအင်အားလေးနဲ့9ရက်သားသမီးစီကအလူငွေတွေကိုနှိုးဆော်ပြီးကိုယ်တိုင်ကိုကြလှူဒန်းပေးနေခဲ့တာပဲဖြစ်ပါတယ်အခုချိန်မှာဆိုရင်လည်းငွေကြေးအင်အားမပြည့်စုံတာကြောင့်အစောယောဂနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ခံစားနေရတာတော့မခွဲစိတ်နိုင်တဲ့အတွက်ကြောင့်ဘဝကိုအရှုံးပေးထားတဲ့အမျိုးသမီးတယောက်ကိုငွေကြေးအင်အားလှူဒန်းပေးခဲ့တာပဲဖြစ်ပါတယ်ယောဂတဲ့တယောက်အနေနဲ့ကတော့ယောဂစဖြစ်လာပြီဆိုတဲ့အချိန်မှာတည်းကအားငယ်မှုတွေရှိသလိုမခွဲစိတ်နိုင်တဲ့အတွက်လည်းအတော်လေးကိုစိတ်တက်ကြနေခဲ့တာလို့ပြောရမှာပါဒါကြောင့်ပဲကိုမင်းမင်းတယောက်အခုလိုမျိုးလှူဒန်းပေးနေကြလို့အခြေခံလှူဒန်းစားတွေရဲ့အစားပရိသတ်တွေကဝိုင်းပြီးကျေးဇူးတင်နေကြပြီဆိုတာကတော့သိကြပါတယ်ဗျာ